မင်္ဂလာပါရှင်ဒီနေ့တော့မဆလာကျက်ဥအဆက်မွေကြော်လေးကြော်ပြပါမယ်ရှင်အဲ့ဒီဟင်းလေးချက်ဖို့အတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့စီပပားလီထားတဲ့ကြက်သွန်လေးလှီထားတဲ့ခရမ်းချင်ဒီအမှဲ့အပြော့မဆလာချစ်ကန်ပေါက်တာစားအယောင်တင်မုတ်တိတိကျကျခလောက်ထားတဲ့ကြက်ဥပပားလီထားတဲ့ငရုတ်တီးစိလက်တစစ်အရှည်ခံတီးထားတဲ့နနံပင်လေးတို့ဖြစ်ပါတယ်ရှင်မီးပူချိန်ပြင်းပြင်းလေးနဲ့အပူပေးထားတဲ့စီလေးပူလာပြီဆိုရင်ကြက်သွန်လေးထည့်ပါမယ်မွေကြော်ပေးပါမယ်2 မိနစ်ခန့်ကြော်ပြီးကြက်သွန်လေးတွေနွမ်းကြလာပြီဆိုရင်တော့ခရမ်းချင်ဒီလေးတွေထည့်ပြီးဖက်မှန်မှုကြော်ပေးပါမယ်ခရမ်းချင်ဒီဖက်လေးတွေနမ်းကြတော့အောင်တိတိကျကျဖိချင်မှုကြော်ပြီးပြီဆိုရင်တော့မဆလာလေးထည့်ပါမယ်ချစ်ကန်ပေါက်လာထည့်ပါမယ်စားထည့်ပါမယ်အယောင်တင်မုတ်လေးထည့်ပါမယ်ခဏမူကြော်ပြီးပါမယ်ဒီနေ့ဝက်ခန့်မူကြော်ပြီးသွားပြီဆိုရင်တော့ခလောက်ထားတဲ့ကြက်ဥလေးလောင်းထည့်ပြီးပါမယ်ကြက်ဥလေးလောင်းထည့်ပြီးရင်တော့မမွေလေးပဲထားပါမယ်ရှင်မိနစ်ဝက်ခန့်မမွေပဲထားပြီးဒီလိုကြက်ဥလေးတချိုးကျက်လာပြီဆိုမှစတင်ပြီးမွေပေးပါမယ်ရှင်ကြက်ဥလေးတွေကျက်လာပြီဆိုရင်တော့ရုပ်ဒီဇိုင်းလေးထည့်ပါမယ်နန်းနန်းပင်ထည့်ပါမယ်ရုပ်ဒီဇိုင်းလေးနဲ့နန်းနန်းပင်လေးထည့်ပြီးမိနစ်ဝက်ခန့်မွေကြော်ပြီးသွားပြီဆိုရင်တော့မဆလာကျဲဥအဆက်မွေကြော်လေးအသင်းဖြစ်ပါပြီရှင်